နိုင်ငံတော်လုံးဆွေတုံးဝါသာဧကမှုတွေလက်ဆံမှုတွေညီညာမှုတွေဝေစာဟာသာပညာစွမ်းအင်မြတို့တဲ့မြမဟာသာပညာစွမ်းအင်မြတို့တဲ့မြမအသက်ရှင်ချမ်းမာတဲ့များဟိုရဒီလက်ချမ်းများနဲ့သူရှင်တော်စာမပြတ်ညီနေပါများဝါဟာဟာဟာအသက်ရှင်စေကတော့ဝါဟာဟာဟာဘဝဤနေကမာတော့ဝါဟာဟာဟာ SDA အစတာဝါဟာဟာဟာသူရှင်ပြောသူရှင်တော်စာဘယ်လိုခင်ဗျာကိုရမင်္ဂလာရှိတဲ့အချိန်လေးပါဗျာမိုင်းဗျာဟာသာချစ်တဲ့မိဘပြည်များမျော်လင့်ဆောင်စားနေတဲ့ကျွန်တော်တို့ရဲ့လူရှင်တော်စတာအစီအစဉ်လေးဟုတ်ကဲ့အလဲပေးလာဗျာမီအလဲကြရောက်လို့လာပြီဟုတ်ပါခင်ဗျာမမမမဒီနေ့ဆိုလို့ရှိရင်ရှင်ပြိုင်ကြမှာကတော့မိုးဆက်စွန့်ချင်းနဲ့ဟုတ်ကဲ့လူလှသားလေးမျိုးဆက်တစ်လေးတွေပဲဟုတ်ကဲ့လူလှသားလေးဆိုတာ2ယောက်နော်ဟုတ်ကဲ့ကိုလူလှသားလေးမဟုတ်လူလှ1ယောက်သားလေး1ယောက်မှန်ပါတကယ်ဒါကျွန်တော်မျိုးဆက်တစ်တွေပါခင်ဗျဟုတ်ပြီအားပေးကြပါဦးဟုတ်ကဲ့သူတို့ရှင်ပြိုင်မဲ့ခေါင်းစဉ်လေးကမယုံမရှိနဲ့လို့ပြီးတာပါဗျာထောင်းလိုက်တာခေါင်းစဉ်လေးကဒီခေါင်းစဉ်လေးကအတိတ်ပဲအများကြီးရှိပါတယ်အများကြီးအများကြီးမယုံမရှိနဲ့လို့သုံးလိုက်တဲ့က तू ကယုံနိုင်စရာမကောင်းတဲ့စကားမျိုးပြောတော့မှာလေကြီးမူးကြီးပုံစံဖြစ်နေများသောအဖြစ်ဟုတ်တယ်နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မယုံရှိနဲ့ဆိုပြီးတော့စကပလင်လေးခံပြီးတော့မိုင်းဗျာအဲပတ်ဝန်းကျင်မှာမယုံရှိနဲ့နော်ဘာဖြစ်ညာပြီးအတင်းလိုက်ပြောနေလူတွေအများကြီးပဲဗျာဟုတ်တယ်ဟုတ်တယ်ဒါလေးတွေကရေဘွက်ဖွဲ့ပြီးတော့ပြက်လုံးတွေပြက်မယ်ဆိုရင်အများကြီးထွက်နိုင်ပါတယ်မှန်ပါဗျာအဲကြောင့်ဒီကလေးတွေကိုမယုံမရှိနဲ့ဆိုတဲ့ခေါင်းစဉ်လေးပေးထားပါတယ်ဗျာဟုတ်ကဲ့ဒါကြောင့်ရှင်ပြိုင်ရမယ်မိုးဆက်စွမ်းချစ်လူလသားလေးအတွက်ထုတ်တဲ့ဆွေးမြောက်ကြွပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာဘကပိုင်းအောင်ခိုင်းလူလာနဲ့သားလေးပါဒီဘက်ကတော့ကျွန်တော်တို့မိုးဆက်နဲ့မိုးဆက်နဲ့စွန့်ချစ်ဒါစွန့်ချစ်လေးပါဘကမိုးဆက်ပါဒီဘက်အစီအစဉ်မှာဆိုလို့ရှိရင်ဒီမျိုးဆက်တဲ့များကိုအကဲတော်ဖြတ်ပြီးတော့အမှတ်ပေးကြမှာကတော့ကျွန်တော်တို့စူပါကြီးတွေဖြစ်ပါတယ်ချန်ပီယံဟောင်းကြီးတွေဒီဘက်မှာထိုင်နေတာတော့ဥဝမလူရှင်တော်ဥဝမပါဥဝမပါအဲအလဲကဒါပေါ်ဥဟုတ်ကဲ့ဗျာဥပေါ်ဥဟုတ်ကဲ့နောက်ဒီဘက်ကဥမင်းပြန်တယ်မို့အော်အေးဥမိုးတိမ်ပါခင်ဗျဟုတ်ကဲ့နော်သူတို့တွေကနေပြီးတော့ကလေးတွေကိုအကဲတော်ဖြတ်ပြီးတော့အမှတ်ပေးကြမှာဖြစ်ပါတယ်မှန်ပါဒါကြောင့်ဟာသားချစ်တဲ့မိဘပြည်သူများခင်ဗျမယုံမရှိနဲ့ဆိုတဲ့ခေါင်းဆောင်အောက်ကလူလသားလေးရဲ့ပြလုံးလေးမျိုးကိုလည်းခံစားပေးကြပါခင်ဗျာငါလို့ပါပါလေ။ဘာမှတက္ကသိုလ်ကျောင်းသားကြီးလေ။ငါပါပဲကျောင်း။ဘယ်လည်းကုန်တက္ကသိုလ်ကလဲ။ငါအရင်ကျောင်းကလေ။ဒါကြခုံးတော့ကတော့အင်္ဂလိပ်လိုဆိုတော့။အော်ခုံးတော့အင်္ဂလိပ်လို။အင်္ဂလိပ်လိုဆိုတာ။ကောင်းတယ်လို့လို့။ဒုဗလီလို့ဟပါတဲ့ဒိုကောင်းစင်။ခဏတည်းလေး။အင်္ဂလိပ်လိုဆိုတာဆို။ဟုတ်ဗမာလူတွေရဲ့အဓိပ္ပာယ်လေးပြန်ရှင်းပြအောင်။ဒုဗလီလို့ဟ။အေး။ဒုဗလီဆိုတော့မယုံနဲ့။မယုံနဲ့။ No hat ဆိုတော့မရှိဘူး။မရှိဘူး။ဒုဗလီ No hat မယုံမရှိနဲ့။အမေဟုတ်တယ်ဟာ။ Okay ။ဟုတ်တယ်ဟုတ်တယ်လို့လို့ဆက်ဆက်ဆက်။ဒုဗလီ No hat ပါတဲ့ဒိုကောင်းစင်။အစင်ကောင်းမတွေ့ရှိသကားမမယုံနဲ့လေးပုံပြင်ဘလူလိုက်ဒါလေးကျွန်တော်တို့ဟိုးရှိသကားတွေကမမဟုတ်ဗျာဟိုးရှိယိုးထုံနဲ့ဆင်လာရှိယိုးသကားတွေသကားပုံနဲ့ဘယ်တော့မှမှားယုံမမဟုတ်ဗျာဟုတ်ကဲ့ဥပမာပြောရင်ယုံနဲ့လေးပုံမျိုးပဲကြီးဟုတ်ကဲ့ဗျာယုံနဲ့လေးအပြေးပြိုင်ပုံမှာဘယ်သူနိုင်သွားတော့ယုံနိုင်သွားဟုတ်ကဲ့ပြောပြပါဘယ်တော့ပါလဲခုနောက်ဆုံးနေတော့ယုံနဲ့လေးအပြေးပြိုင်ပုံမှာဘယ်သူနိုင်သွားတော့နိုင်နိုင်သွားတယ်လက်ပါကြောင့်နိုင်သွားတယ်ဘာကြောင့်နိုင်သွားလဲကဲမြန်ဝရီကစူးစမ်းအားထုတ်မှုကြောင့်နိုင်သွားတယ်ဟုတ်ကဲ့ဗျာဒါကြောင့်အစင်တောင်းမတွေ့ရှိသကားမမယုံနဲ့လေးပုံမြင်ပြိတ္တကိုခမားတိုင်းနေရထားပါလို့စတားကိုယူမဲ့တာလေးလူလာချိန်မယုံမရှိရမှာကအသေးချာခင်ဗျာ
ပါတယ်ကိုလူလိုက်။အော်ကျွန်တော်တို့နော်ဖုန်းနောက်လေးကိုအင်္ဂလိပ်လူရောက်ညက်ဆူလိုက်။ညက်ဆူတော့တက်ကူကြောင်းသားကြီးပြပြီ။ကျွန်တော်တက်ကူလုံးမကောင်းနဲ့ဗျာ။ဟုတ်တယ်။အော်ကျွန်တော်ဒီနေ့ပြန်မကောင်းတဲ့လေးရ။မယုံမရှိနဲ့။မယုံမရှိနဲ့။ဟုတ်တယ်။မယုံမရှိနဲ့ဆိုလို့ချမ်းချမ်းကြားဘူးလား။ချမ်းချမ်းကြားဘူးလေ။ချမ်းချမ်းနဲ့အိမ်ဘူးလေ။ဟာဗျာ။ဘုန်းတိုင်းမလုံးနဲ့။ချမ်းချမ်းနဲ့အိမ်ဘူးလေ။ဒုသနာတော်မလုံးကောင်းဘူး။ဒုသနာတော်ဆိုတာသိလား။သိဘူး။တွင်းသီးတည်းသီးဒီမောသီးနန်းနဲ့သီး။တပြေသီးပိုင်ချမ်းချမ်းနဲ့ရဲလိုက်မိလိုက်တော့နေတာကောင်းကောင်းပြောပါဘေးငါချမ်းချမ်းနဲ့အိမ်ကူးတယ်လုံနေသူ့ယောက်ျားဖုံးတိုင်မြို့ဓာတ်နဲ့ထိုးလေထိုးလေစီအိမ်မှာတော့မဟုတ်ဘူးတကယ်ချမ်းချမ်းနဲ့အိမ်ကူးတယ်ငါ့ဘယ်တော့အိမ်ကူးလို့စောင်းမရှိတဲ့ညာကွေးညာရယ်စောင်းတိုင်းလေးညာငါမေဒါငါရချမ်းချမ်းနဲ့ဘာကြီးရောက်ပြောနေမှမသိဘူးငါညိုတက်တော့ငေါအเจ้าမှာတူရီယာပစ္စည်းပေါင်းဆုံးညာတူရီယာပေါင်းဆုံးသင်ရတယ်တူရီယာပေါင်းဆုံးအများကြီးပဲဟုတ်တယ်အဲ့ဒီထဲမှာမှာတကယ်မယုံရှိနဲ့လူလာတကယ်လူလာကျိုးတက်တူရီယာတခုကျွန်းချင်းချင်းပိုင်ပိုင်နဲ့တီးတယ်ကျိုးတက်တူရီယာကျွန်းချင်းချင်းငါတကုံတက်တော့ဆိုငါတီးတယ်လို့ပြောကြည့်မယ်ဆိုမင်ဂီတာဩရှိတယ်ခလေနောက်တိုင်းတူရီယာငါမတီးဘူးနောက်တိုင်းတူရီယာတီးမယ်နေလင်းတင်းတူတူနော်မဟုတ်ဘူးဟာကျိုးချောက်ကျိုးလောင်းတဲ့ဟာတွေငါမတီးဘူးသူပြောနေအဲ့ဆိုမင်းကျိုးတက်တူရီယာတွေမှာမင်းပဲကျိုးတက်တူရီယာပတ်မှန်နေနိုင်ကြည့်ရလဲ။ငါကြီးစီကြီးရ။ဟုတ်တယ်သူကကျိုးလေးတက်ကြီးရလဲ။ကျိုးလေး။အကောင်းမလို့မင်းကလည်းငါတို့ကောင်းတယ်လေကဘာကောင်းတယ်လေ။အောင်းကောင်းတယ်မယုံမရှိနဲ့။မယုံမရှိနဲ့တော့ငါတို့လူငယ်တွေမဟုတ်လား။လူငယ်တွေလေ။လူငယ်ဆိုငါတို့တန်ချက်လေးနဲ့သွားလိုက်။ဟုတ်တယ်အဲ့တန်ချက်ဆိုငါတို့အဲ့တက္ကသိုလ်ကျောင်းသားဆိုငါတို့ကခစ်ပေါ်တချင်းလေးနဲ့သွားလိုက်။ခစ်ပေါ်တချင်းလေးနဲ့။ချင်းတန်ချက်လေးနဲ့။ဆွဲလိုက်။ဆွဲလိုက်။ဆွဲ1 2 3 4 ဘိုးလေးနဲ့ကစင်သားမိသားစားဖို့ပါပဲ။ချက်။ဩဘယ်လိုပြနေလဲ။เนี่ยคุณชูน่าเหี่ยวแกงาชี้อ่ะตัวเมนอกอ่ะปาแล้วนี่อ๋อนอกอ่ะไอ้ตะชิ้นไม่จ๋าไม่จ๋าพูดไอ้ชิ้นนั้นโมลีเนี่ยก็ซินซ้ําพี่ด่าซ้ําพูดไปဆိုเมียนอกก็นี่ซ้ํามาเว้ยซ้ํามาเว้ยนอกกูลําต้านเนี่ยทําไมซ้ํามาเว้ยซ้ํามาเว้ยนอกกูลําต้านซ้วยละแกซ้ําละแกซ้วยละโมลีเนี่ยก็ซินซ้ําพี่ด่าซ้ําพูดไปซ้ํามาเว้ยซ้ํามาเว้ยนอกกูลําต้านเนี่ยไหนต้องยอมลงเนี่ยเม็ดนาจีก็ตีนลงนี่แหละตู้ตะเลเว้ยท้องกันแม้ไม่ติดยังจ้องหน้าเลยจ้องจ้องจ้องหน้าพี่အနုကျန်းစီးတယ်။တရားရုံကြီးရော။ဘယ်ပေါ်နေလဲ။ပေါက်ခဲ့ရလိမ့်ရှော။ဘယ်မှာပြောပြီးတော့။ဘယ်လောက်ပါနေ။ဒါကအဲ့လားမဟုတ်ဘူး။အထင်မှားနေ။အဲ့လိုမစုံနဲ့။ငါဘယ်လိုစုံမှာ။မဖြစ်နိုင်ဘူး။မဟုတ်နိုင်ဘူး။မင်းအထင်မှားနေ။ဟောမဖြစ်နိုင်ဘူး။မဟုတ်နိုင်ဘူး။မင်းအထင်မှားနေ။ဟုတ်ပြီ။ဆွဲလိုက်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 ။ဒါ၃ရောင်လုံးရဲ့မျက်နှာကြီးကတင်းလို့နေတယ်။မဖြစ်နိုင်ဘူး။မဟုတ်နိုင်ဘူး။မင်းအထင်မှားနေ။လူလာနဲ့သားလေးစာဝဲကြီးမှာဆူရမှာပဲ။မဖြစ်နိုင်ဘူး။မဟုတ်နိုင်ဘူး။မင်းအထင်မှားနေ။ဘာမှမလုပ်ရအောင်လေရှုပ်ပြီးမှခုပွဲတော်ရှုပ်ရင်ငါတို့အောက်ဆုံးစင်းလိုက်ပြန်ပါတော့တက်တာရောမင်းမင်းမင်းဘယ်ကောင်စပြိုင်တော့လာပြီးတော့ရှုံးလာတယ်မင်းမင်းသူ့ပြန်တိုင်လာပြောခွနဲ့အာအဲ့ဒါမဟုတ်ဘူးဒီဟိအောင်ကံညာဝရိယကြိုးစားအားထုတ်မှုလို့ဆိုစတားလေးရအောင်ယူလို့ရဟုတ်တယ်မင်းအဲ့ဒီလိုလေးဆိုလိုက်လို့ဆုံးပါရမှာပဲရမှာပဲရမှာမယုံရှိနဲ့ကောင်းစီလေးရပါသွားတယ်ဆွဲလိုက်ဆွဲလိုက်မယ်ဆွဲလိုက်လူစားလဲတောင်းလေးစတားဝဲကြီးမှာဆူရမှာပဲရမှာပဲရမှာပဲရမှာမယုံရှိနဲ့တာလေးဒီမှာတော့ကလာကြီးတယောက်နဲ့ချိန်တွေးကျွန်တော်ညီမလေးကလိုက်နဲ့ချိန်တွေ့နေရမှာမယုံမရှိနဲ့တကယ်ပြောတာဟုတ်ပါဘူးညီမကိုပြောနေတာဟာမင်းငါညီမကိုပြောတာသူညီမပြောလို့ပြောမနဲ့နားမလဲလူရှင်တော်ချင်းမင်းငါညီမကိုပါပြန်အဲ့ငါညီမကိုငါတော့မပြောဘူးကွာမပြောလို့လေမနိုင်လို့ဟုတ်တယ်မင်းမနိုင်ဖားမနိုင်ဘူးဟုတ်ပါဘူးဟုတ်ပါဘူးပြောမကောက်ဘူးကွာမင်းလည်းမကောက်ဘူးပြောပြောပြောမကောက်ငါတကုံတောင်းတော့လူရှင်တော်အများကြီးပဲရခေါ်ထုတ်လို့ရအတွဲကအတွဲကပြောကတ်လို့ရမင်းချွေရေးလိုက်မပြန်လိုက်တော့ဟုတ်မှာမင်းသွားလိုက်တော့သိတယ်မင်းတွင်လုတ်ချင်နေဟုတ်တယ်တွင်လိုက်ကျွန်တော်အကန်ပြောတာဟုတ်ပါဘူးကျွန်တော်အဖွဲ့ကွဲပြီဗျာအဖွဲ့ကွဲပြီဆိုတော့ကျွန်တော်မလောက်ပါကျွန်တော်ဖះဘော်တက်ပြီးပထမ်းရုံပဲဖះဘော်တက်ပြီးပထမ်းရုံပဲအဲဖះဘော်ရောက်တော့အဲဖះဘော်ရောက်ပြီဆိုတော့ကျွန်တော်ပထမ်းရုံပဲဒီမှာပဲရှစ်ခိုးလိုက်ဟာတိတ်ဆိုင်လိုက်တာကွာဖေဖော်ဝါရီ90စိုးချက်ကရှင်နေနေရတောင်ကူကိုသွားခဲ့ရောင်းစုတဲ့ဘာလို့တို့ချက်ဩဘယ်လိုပြင်းနေတာလဲဘာလဲဘာလဲဟာကြီးလေးဟာကြီးလေးလေးရောက်ပါဟာကြီးလေးလေးမင်းလူလူလာပါဟာသားလေးလေးပြတဲ့တုတ်သေးမှာစက်နေရညီကြီးစက်ထဲမှာလုံနေစက်ထဲမှာလုံနေတာစက်ထဲမှာလုံနေစက်ထဲမှာလုံနေဟာညီလေးရှည်သက်ဆုံးတာကွာမင်းကိုကြီးနဲ့တွေ့ရဆင်းဝမ်းသာလိုက်တော့ခမည်းပါးလာရောက်နေခမည်းပါးလာရောက်နေရောက်မှုပြုတ်ရောက်တာဝင်နိုင်လို့သွားလိုက်တော့သွားလိုက်တော့ဝင်နိုင်လို့ငါဖះရှစ်လုံးနေပြီဩလုံလိုက်ဦးမယ်လုံလိုက်ဦးမယ်ရုပ်ဦးသေးချာကြီးပြောင်းမှုပြုတ်ရောက်နေရောက်တာသေချာကြီးဒီနယ်တဝိုင်းမှာနာမည်ကြီးနေတဲ့ဆင်းနာမည်သူတီဦးဆင်းနာမည်ဒူလာအေးဒူလာငါ့မှာမင်းဆ
ကျန်တယ်လူကလားလူကအော်ဒီနေ့တော့မှမကြဘူးမှာတာကြားဘူးမှာတာမကြားဘူးဆရာမကြားဘူးနည်းနည်းကြီးဟုတ်ကဲ့ပါဆရာမင်းတို့ငါဘီနေဟောပေးမလို့အော်ဘီနေဟောပေးမလို့ဘီနေဟောပေးမလို့မယုံဆရာကျွန်တော်ပထမ်းရုံမှာပထမ်းရုံကိုကျွန်တော်ပထမ်းအောင်ကြက်နေတာဟုတ်မယုံမရှိနဲ့တကယ်ပြောတာဘာဖြစ်လို့ငါဟောပေးရိုက်လို့နာမည်ကြီးဝိုင်းလို့အများကြီးဘာသူတော့အများကြီးအများကြီးပဲအများကြီးပဲဘုရားတော့ငါမှာဟုတ်ကဲ့ပါဆရာအေးဒါနဲ့တခုလို့ရှိရင်ဟုတ်ဟာငါဟောပေးလို့ငါပြောတဲ့ရေတရားကိုမလုပ်လို့ရက်ကွက်ထဲမှာငှက်တဲ့ကောင်ကြီးငှက်နေပြီဘာသူတော့ဟာဒီဟောကူထက်ပြောမယ်မယုံပါမယုံမဟုတ်ဘူးကောင်းပြမင်းဘဝကြီးတိုးတက်ပြောင်းလဲသွားဖို့အတွက်ဟာတိုးတက်ပြောင်းလဲသွားဖို့ကျွန်တော်ဘဝကြီးအေးတိုးတက်ပြောင်းလဲဖို့အတွက်โอเคเอาไปมั้ยพอแล้วเอาไปมาโอเคป่ะแล้วนี่นามแม่เปียวนามแม่ก็ลูล่าป่ะโอเคเอาก็เตยพี่จ้าลูล่าลูล่าต้าลีป่ะจ๊ะเนาะได้อุ้มมั้ยต้าลีหอกต้าลีป่ะบานี่ต้าเลยโอเคอุ๊ดาโอเคอุ๊ดาโอเคป่ะต้าลีต้าลีสอโอเคป่ะอ้าวดาเนี่ยดาเนี่ยดาเนี่ยทีนี้บานี่ดิดาเนี่ยมะเนี่ยบานี่เหรอมะเนี่ยตอกจ้ะนี่นี่สนิทวะสิตะกาวเราจะแปะเลยนะไม่เหลือเสียแล้วเนี่ยมันนี่อ่ะตั้งแต่ตอนที่สนิทของเนี่ยอ๋อกระบะใหญ่นี่โหยดิอ๋อมาจ้าတော့ဒီနေ့ဒီစနေနေ့ဟုတ်ကဲ့ပါဆရာဗုဒ္ဓဦးသားဟုတ်ကဲ့တာလီတာလီပါအာတာလီဗုဒ္ဓဦးသားဆိုဟာဘာဖြစ်လို့ခန်းတာလိုက်တော့ဒီစီရောစီရောမင်းဝမ်းဝမ်းတာလုံးလုံးမျက်ရည်ကျတော့ဟောဘယ်လိုကျွန်တော်ဝမ်းတာရင်မျက်ရည်ကျတဲ့တဲ့အေးပါဟုတ်ပါပြီဘလူကောင်နဲ့လာတွေ့နေလည်းမသိဝမ်းတိုင်းတော့မြဲတယ်ဝမ်းတာလိုက်တော့မင်းဘဝကြီးတိုးတက်ဖို့အတွက်မြင်နေရတယ်ဗျာဟာဆရာလုံးပါဦးဆရာဟာဆရာဆင်းလို့ဘာဖြစ်လို့လဲဆရာစိတ်မကောင်းဘူးဟုတ်ကဲ့ဆရာမင်းသိကိန်းရှိတယ်ဟာဘလူကောင်နဲ့ဆရာကျွန်တော်စတန်နံတော့ပွဲတော်ပြန်မှာဘလူကောင်နဲ့ဆရာဒီဖျားဘဝပြန်လာလဲသိမှာဟာဘလူကောင်နဲ့ကားတိုက်သိမှာဟာဘလူကောင်နဲ့ဆရာကားတိုက်သိမှာဟုတ်ရေရီယာလေးခြေပြပါဆရာရေရီယာခြေပြမယ်ဩရေရီယာအသက်အမြင်ကြီးရှင်းဝအောင်ရေရီယာခြေပြမယ်ဩရေရီယာခြေလေးရတယ်လွယ်လွယ်လေးပဲလုပ်ဟုတ်ကဲ့ပါဆရာဟုတ်လွယ်လွယ်လေးရေရီယာလုံးလုံးပါမဆရာအဲမြတ်ဗုဒ္ဓဦးသားကျွန်တော်ဗုဒ္ဓဦးသားပါဟာလွယ်တယ်ဟုတ်ဆရာဟုတ်ငါအကောင်လိုက်ကိုတက်စီလွတ်လိုက်ဗျာငါအကောင်လိုက်ကိုတက်စီလို့အစီအပြေတဲ့ဆရာဒါနဲ့ကျွန်တော်ဘယ်ငါ့ကိုတက်စီလို့ဝေးလာငါလေအကြီးပဲတော့ဝေးလာငါအကြီးပဲလေကျွန်တော်အသက်23နှစ်လေဘလို့အစီအပြေမှာလဲဆရာရဲ့မြတ်ဦးလားမြတ်ဦးလေဆရာတခြားရေနောက်တစ်ခုပြောင်းပေးမယ်တခြားရေတရားလေးစီစဉ်ပေးပြနောက်တစ်ခုပြောင်းပေးမယ်မြတ်သားလေးဆိုကျွန်တော်သားလေးပါဟာတွေ့နေကြကျွန်တော်ဘယ်လိုလုပ်အောင်လဲဇီဒီတစုကိုထုံးထုတ်လိုက်ဟောဇီဒီတစုကိုထုံးသင်ငန်းကတ်လိုက်ကတ်လိုက်အစီအပြေဒါနဲ့ကျွန်တော်ဘယ်ဇီဒီကိုထုံးသင်ငန်းကတ်ရမလဲတခိုင်းကောင်းလို့တော့အကြီးပဲလေဟုတ်လေအကြီးကိုကျွန်တော်ဘယ်လိုကတ်နိုင်မှာဘယ်တက်နိုင်မလဲဆရာရဲ့ဘယ်ရပြန်ဦးလားမြတ်ဦးဆရာကျွန်တော်တခြားရေတရားလေးတခြားကတခုပဲတခြားရေတရားလေးစီစဉ်ပေးပါအေးမင်းကဘဝကိုအမြင့်ရောက်ချင်တာထိတ်ဆုံးကိုတက်ချင်တာတိုးတက်ချင်တာလွယ်လွယ်လေးဘယ်လိုလုပ်အောင်လဲဆရာအဲတိရိစ္ဆာန်တစ်ကောင်ကိုမင်္ဂလာပန်းကုံဆွတ်လိုက်ဗျာဟောတိရိစ္ဆာန်တစ်ကောင်ကိုမင်္ဂလာပန်းကုံဆွတ်လိုက်စိတ်ပြေလိုက်ဆရာဒါနဲ့ကျွန်တော်ဘယ်တိရိစ္ဆာန်ကိုမင်္ဂလာပန်းကုံဆွတ်အောင်လဲတက်ကလေးဦးလေဟုတ်တယ်ဆရာဒီကလေးဆရာဘာလို့တက်ဆွတ်လဲဟုတ်တယ်ဒါလေးတက်တော့တက်မယ်ဘာလို့ဒီနားတက်မလဲဆရာဘယ်ကောင်ဖို့တက်ဆွတ်လုပ်လိုက်ဦးမယ်ဘယ်လိုဒီနားတက်မှာလဲမဲမင်းရေရရနဲ့တခုမှမပြောဘူး။ရေရရအစင်မပြေဘူးဆရာ။ရေရရတခုမှမပြော။ဟုတ်ကဲ့ပါ။မမစိတ်မပြူနဲ့။ဟုတ်။မင်းရေရရမရောဘူးလား။ဟုတ်ကဲ့ပါ။ငါမင်းကိုအဆောင်ပေးမယ်။လက်ခါဘယ်လောက်တော့။6000ဝယ်ပဲကြာ။ဂျင်းပြီးပြည့်တယ်။ဟုတ်တယ်။ငါကတော့မကြွေးဘူး။အဲ့ဒါကျွန်တော်နေမှာ။ဆရာပဲအဆောင်ပေးမယ်လို့။ငါလုံးလိုက်အောင်မယ်။ဘယ်အဆောင်ပြောနေမှာမဟုတ်ဘူး။ဗီဒီရေရရအဆောင်ပြောနေ။ဟုတ်ဗီဒီရေရရအဆောင်ပြော။ဟုတ်ကဲ့ပါဆရာ။အဆောင်ပေးမယ်ခဏလေး။အဆောင်လေးပေးပါ။အိတ်ကတော့။အော်ရဒီမှာဒါလေး။ဟောကွင်းရဘူးပဲဝယ်လာ။ဟုတ်တယ်ဒီထည့်ရတန်ဝယ်လာ။ဟုတ်တယ်စားတယ်။ကျွေးလိုက်။ကျွေးလိုက်။ဟုတ်တယ်ပါ။အဲ့ကွင်းလိုက်။ဒါလုံးလိုက်အောင်မယ်။မလေးမစားမလုံးနဲ့ဟုတ်ဟုတ်ဒါဂျိုးရိုးအဆောင်ဖို့ဘလို့ဆောင်တော့တာမန်ဆောင်ဒီဝဲဒီလိုဖောက်ကြပါစေမနောက်နဲ့ဟုတ်ဒီထဲမှာပါတဲ့ဟာရှားပါပြီစီတော်ရုံရှားလို့မရဟုတ်ကဲ့ပါတော်ရုံရှားလို့မရဘာပါလဲမသိဘူးစီအထဲမှာအိမ်မြောင်အမီးနှစ်ခွားကိုပြာချပြီးတော့တန်လွင်စီစွတ်ထားတယ်ဟာအဲ့ဒါစွမ်းနေကျွန်တော်ပြောဖို့ရတယ်တော်ရုံမြောင်အိမ်မြောင်မီးနှစ်ခွားကိုပြာချပြီးတန်လွင်စီစွတ်ထားတာရှားတယ်စီဟာမိသားအောင်ဆောင်လားမိဘဝင်တိုးတက်ပြောင်းလဲပါဟုတ်ကဲ့ပါကျွန်တော်ဝင်တိုးတက်ပြောင်းလဲပါလိုချင်လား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 စီလိုချင်ရော့လိုချင်ရော့ဟဲ့နောက်လေနေနေဟုတ်ရင်ရေပူတော့ပါလိမ့်မယ်လို့ဟုတ်ကဲ့ပါဆရာရေရေကျွန်တော်မှရှိသလားပေါ့ကျွန်တော်မှရှိသလားဆိုတော့ဆရာโอเคလက်ထိုးလာတော့မပြောနဲ့ဒါဒါဒါပဲလားအဲ့ဒါပဲဆရာအဲ့တော့ပြီးရောကျွန်တော်မှရှိတာအကုန်ပေါ်အောင်လိုက်မယ်ဆရာကိုယုံပြီးကျွန်တော်အကုန်ပေါ်ဟိုအိုင်းတိုးတက်လာလိမ့်မယ်တိုးတက်လာလိမ့်မယ်အဲ့တော့ငါသွားတော့မယ်သွားလိုက်ပါအောင်ဆရာအချင်းတကောင်တော့မိတာပါလေဆရာအချင်းမောင်သွားထားလိုက်ဘယ်နဲ့သားပဲဘယ်နဲ့သားပဲဆိုင်တွေ့ကြီးဟာဒါပဲပေါ့ကျွန်တော်ပေါ်ဟိုအိုင်းတိုးတက်ပြောင်းလဲတော့မယ်တိုးတက်ပြောင်းလဲတော့မယ်ဆရာဒါနဲ့အိမ်မြောင်မီးနှစ်ခွဆိုတော့ကျွန်တော်မမြင်ဘူးသေးကျွန်တော်ကြည့်လိုက်အောင်မြောင်မီးနှစ်ခွလည်းမတွေ့ပါဘူး။ဟောစားရပဲ။စားရတဲ့မှာထည့်တာလားမအောင်တော့။အိမ်မြောင်မီးနှစ်ခွ။ဟာ။အိမ်မြောင်မီးနှစ်ခွပြာချတယ်လေဒီတော့အာသွားပါပြီ။သွားပြီဗျာ။ကျွန်တော်မဆက်နေကုန်ပြီဗျာ။ကျွန်တော်မဆက်နေကုန်ပြီ။ကျွန်တော်သူများတကားကိုယုံပြီးရကျွန်တော်အမပြ။ဒါလေးဘလူလိုက်။အော်ကျွန်တော်ဒီနေ့ပြန်ရတဲ့ကောင်းစင်လေးက
မယုံမရှိနဲ့မယုံမရှိနဲ့ဟုတ်ပါတယ်ခင်ဗျဟုတ်ကဲ့လောကမှာလူတိုင်းလူတိုင်းอ่ะတခြားသင်းတယောက်ရဲ့စကားကိုမဆိုတာနဲ့ဟုတ်ပါတယ်အရင်နှီးဆုံးမိတ်ဆွေရင်းနှီးဆုံးတငယ်ချင်းတွေရဲ့စကားတော့မှာတစ်ခါတလေယုံကြည်လို့မရပါဘူးခင်ဗျယုံကြည်လို့မရပါဘူးခင်ဗျဟုတ်ဒါကြောင့်ကျွန်တော်တို့အားပေးကြည့်ရှုနေပိတ်ဆက်ကြည့်ရော TV ဖန်သားပြင်ပေါ်ကြည့်ရှုနေပိတ်ဆက်ကြည့်ရောဟုတ်ကဲ့ပါနော်ကျမ်းမာချမ်းသာပါစေဆုတောင်းပေးပါတယ်ဆုတောင်းပါကျွန်တော်ပြန်ရှင်ရတယ်ဟောကြတော့မှာပါခင်ဗျဟုတ်ကဲ့ပါကုလူလာအတဏီအတနောနာထောမိမိကိုယ်သာကိုးကွယ်ရမိမိကိုယ်သာကိုးကွယ်ရဒါကြောင့်မိမိခြေတော့ပေါ့မိမိရက်တည်နဲ့မိမိအာမိမိကိုးနိုင်သောသူဖြစ်ပါစေလို့ကျွန်တော်လူလာနဲ့ကျွန်တော်သားလေးတို့ကနေပြီးတောင်းပေးရင်းနဲ့ကျွန်တော်တို့ဖြောပြတိဆက်မှုကိုထမနာစေလို့ငှက်ဖျားဖြစ်ခွင့်ပေးပါဦးကျေနားပေးပါကျေနားဝင်ပြုပါခင်ဗျာကိုရဲရွေးဝေးရခင်ဗျာရှင်ပြိုင်သွားရလေးတဲ့မြင်တော်မူတဲ့အတိုင်းပါပဲဗျာအာရပါရပဲကလေးတွေကတော့သူတို့တက်ဆွမ်းသလောက်အာရပါရဖြော်ပြသွားတယ်ဗျာစင်မမဝုန်းနိုင်ကျဲပြီးပျော်ပျော်ရွှင်ရွှင်နဲ့လှုပ်သွားတာအာတက်တယောနဲ့ကြိုးစားပန်းစံရှင်ပြိုင်သွားတာကိုတွေ့ရတဲ့အတွက်လေပိသက်တည်းလေသူတို့ပျော်တာကိုကြည့်ပျော်နေကြမှာဒါပေါ့ဒါပေါ့ကြည်နေကြမှာဗျာဟုတ်တယ်ဗျာဒါလေးတွေကတော့ကျွန်တော်တို့ရဲ့ဒါလီရှင်နိုစတာရဲ့အရာသာလေးတွေပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့နော်ကျွန်တော်တို့ဒီဘက်စီစဉ်ကိုကုညီပန်ပိုးပေးတာကတော့နိုင်ငံတကာအသိမှတ်ပြု ISO လက်မှတ်ရ KDB တိုင်းရင်းစေဝါထုတ်လို့ရရဖြစ်ပါတယ်ခင်ဗျာအဲ့တော့ကေတီဗန်တိုင်းရင်းစေးမှထုတ်လုပ်ဖြန့်ချီရောင်းကြလျက်ရှိတဲ့အဲဆေးစွမ်းကောင်းများကတော့နံပါတ်1ကေတီဗန်သေးပုတ်ချဆေးပြားနဲ့ဆေးတော့ဒါတော့အားလုံးသိပြရပါဗျာမမနော်နံပါတ်2ကေတီဗန်ဝင်းပြော့အကျော်ပြေစီရဲ့ဟုတ်ကဲ့ဒါဝင်းနှုတ်စီမဟုတ်ပါဘူးဝင်းပြော့စီဝင်းပြော့ပြော့လေးသွားပြီးတော့အကျော်ကြီးပြေပါတယ်ဟုတ်ကဲ့ဗျာဝင်းပြော့အကျော်ပြေစီနောက်နံပါတ်3ကေတီဗန်မြတ်သူကအစီကျဆေးပြားနဲ့ဆေးတော့နဲ့ဟုတ်ကဲ့ဗျာ။နော်ဝါတဲ့လူတွေအစီရင်များနေတဲ့လူတွေဟုတ်တယ်အစီကိုချလို့ရပါတယ်။ဟုတ်ကဲ့။နောက်ပြီးတော့ကေတီပန်မင်းသူခခေါင်းကြီးအာယုံကျော်အာတုစီရဲ့။ဟုတ်ကဲ့ခင်ဗျာ။နောက်တစ်ခုကကေတီပန်ဆေးပယုတ်စီရဲ့။ဟုတ်ကဲ့။ပယုတ်စီပဲမဲ့ပယုတ်စီရနန်းနယ်လီကတင်းပါတယ်ဗျာ။ဟုတ်ကဲ့။တော်လေးကောင်းပါတယ်။ဟုတ်ကဲ့။နောက်ပြီးတော့ရွှေသွေးရင်လူစီလို့ဖြစ်ပါတယ်ကလေးတွေအတွက်ပါ။မှန်တယ်ဗျာ။အဲ့ကျွန်တော်ပြိုင်ပွဲလေးဆက်အောင်။ပြိုင်ပွဲလေးဆက်မယ်။နော်။ဒါကြောင့်ဟာသားချစ်တဲ့မိဘပြည်သူများခင်ဗျာ။မယုံမရှိနဲ့ဆိုတဲ့ခေါင်းဆောင်ကမိုးစက်နဲ့စွန့်ချစ်တို့ရဲ့ပြက်လုံးလေးမြောက်လဲခံစားပြီးကြပါအောင်ခင်ဗျာမယုံမရှိရပါနဲ့အဖေနဲ့အမေကနေမရပါကျွမ်းကျင်မင်းကနှာခေါင်းနေမဟုတ်ပါဘူးကွာမသိလို့ရှိရင်မင်းအဖေဟာချုပ်ပြီးဆွတ်ထားတယ်ဘာကြီးလဲချုပ်ဆွတ်တူတဲ့မင်းအဖေနဲ့ဒီနှာခေါင်းနေပါးစပ်တွေမျက်လုံးနှာအကုန်တူတယ်အဲ့လိုပါအင်းဆက်ဆွတ်ပါမယ်ဆိုကျွန်တော်အမေရွှေမုံရတ္တိကဘာခေါ်တယ်လဲကွာတေသာတေသာတေသာဘုရားတေသာတေသာဘာဖြစ်တာလဲအဲ့ဒါဘာမို့ပင်းကြီးပင်းကြီးတသက်မနှောက်ချက်တော့ချက်တော့မို့မေးပြရှိလို့ဘာလဲမေးမင်းအတက်ဘယ်လောက်ရှိသွားပြီ78နဲ့78နဲ့ဟမ်မင်းအတက်ကခုမှ78နဲ့ခုမှရွှေမုံရည်ဒီအတက်20တော့မပြည့်သေးဘူးဟမ်ဒီအတက်20မပြည့်သေးတဲ့အမျိုးသမီးကမင်းအမေဆိုတော့ဟုတ်ပါငါပြောတဲ့ရုပ်ရှင်မင်းသမီးရွှေမုံရည်ဒီမဟုတ်ဘူးငါအမေရဲ့ငယ်နေမယ်ဟုတ်ရွှေမုံရည်ဒီအဲ့ဒီရုပ်ရှင်မင်းသမီးရွှေမုံရည်ဒီမပေါ်ခင်တည်းကငါအမေကအရင်ပေါ်တာဟုတ်တော့မင်းရဲ့ငယ်နေမယ်ရွှေမုံရည်ဒီငယ်နေမယ်ဟုတ်ရွှေမုံရည်ဒီဟာမင်းသမီးမှလို့ပြောတာကဲဆက်ဆိုပြရစို့ဆိုကျွန်တော်အမေရွှေမုံရည်ဒီကကျွန်တော်အမေရွှေမုံရည်ဒီကကောင်းပါပြီအမေကလေကျွန်တော်မင်းဖေရူတာတာချစ်ဆရာခွင့်ဦးဇာပြငါဒီဝဲမပြိုင်လို့ရမှာဘာဖြစ်လို့လဲခင်ရဲ့ရို့ဟမ်ဟဲ့ခင်ရဲ့ရို့တေးကြီးတော့စိတ်ဆင်းရဲ့လို့ပါစိတ်ဆင်းရဲ့လို့ဟောကောင်းမလေးဒီတက်နောက်ကျခုနောက်လေးတော့စောင်းဆိုရတယ်စောင်းဆိုအများကြီးတာခိုင်းပါလို့အမေချစ်တဲ့အဖေရူတာရှိတဲ့ကျွန်တော်မိုးဆက်ဆိုတာလူရွှင်တော်ဦးမိုးတင်ရဲ့တာတာမယုံမရှိ
ှိနေဆိုတော့ခေါင်းစဉ်အောက်ကမယုံလို့မရတော့ပြည့်ရမှာခုနောက်ကလေးကတက်သေးခံရလိုက်တာတဘာဝကြရတယ်ဗျာဟုတ်ကဲ့ပိန်းတက်ကလည်းတိသွားပြီခုနောက်ဆိုတည်းကကိုမုတ်တင်သားဆိုတာဟုတ်ဒါပေမဲ့မင်းကတခုတော့မေးချင်လို့ဘာမင်းမို့လဲမင်းကဥမုတ်တင်သားအစ်စ်တော့အာဒုက္ခပဲဥမုတ်တင်ကအစ်စ်ပေါ့ဟာဘာလို့မင်းကမယုံလို့အဲမဟုတ်ပါဘူးယုံမှတယုံမှတယ်မေးကြလည်းရှိလို့မေးမင်းကဥမုတ်တင်သားဆိုတော့မင်းမရမျက်လုံးဝပါရဲ့။ဟောမျက်လုံးပါလို့ဒီရောက်လာတာပေါ့ကွာ။ဟာငါမသိပါဘူးကွာ။မင်းမေမျက်လုံးပါရဲ့သားနဲ့မင်းအဖေတို့ရုပ်မျိုးကိုယူလာငါအဲအလုံးအဲအလုံး။ဘာလို့ရောက်နေတာလဲ။ကိုမင်းပြောလိုက်တာငါ့ပြင်မျက်နှာမဲဝိုင်းလေ။မင်းအဖေမျက်နှာငါကိုတည်းကမဖြူတဲ့ဟာမင်း။တော်တော့ဘာလို့ရောက်ပြောနေမှမသိဘူး။ဘုန်းဆရာကြီးဘုန်းဆရာကြီးကျွန်တော်ညီကိုနဲ့ရှင်ပြိုင်းမဲ့ခေါင်းစဉ်လေ။မယုံမရှိနဲ့။အေးအဲ့ဒီမယုံမရှိနဲ့ဆိုတဲ့ခေါင်းစဉ်လေးရောက်ကမယုံလို့မရတဲ့ဖြစ်ရမဇလန်းလေးကျွန်တော်မှကြုံတွေ့ခဲ့တယ်ဗျာဖြစ်ရမဇလန်းလေးကြုံတွေ့ခဲ့တယ်ဟုတ်တယ်ဗျာမင်းဘုရားမအဲ့လိုမယုံလို့မရတဲ့ဖြစ်ရမဇလန်းရှိသလိုငါလည်းငါ့ဘုရားမှာဇလန်းဇလန်းတွေရှိခဲ့တယ်ဟုတ်တယ်ငါလည်းဒီလူရှင်တို့ကိုပျော်လို့လုပ်တာအရင်တော့ဆွမ်းချင်းမျက်လက်ဆရာဟာမျက်လက်ဆရာဟာမျက်လက်ဆရာဟုတ်ပါဗျာဟုတ်ပါမလို့မင်းသိပါတယ်နိုင်ငံခြားမျက်လက်ဆရာရှင်ဘုရားမတိုက်ကြတဲ့မျက်လက်ဆရာဒိုင်နမိုတည်တယ်ဗျာနောက်တစ်ယောက်ရှိသေးတယ်လေယထာကိုစဉ်းလို့ပြောတဲ့မျက်လက်ဆရာဒီဘက်ကမှပြီဟာအရန်ကြိုက်တာအဲ့ဒီယထာတွေဖြောက်တာကားတွေဖြောက်တာငါတနာရယ်ကွာငါရှိတယ်ဟဲ့လောဆောင်ဟာအခုငါတကုံးအရာအဝေးဘက်ကိတ်ကိုဖြောက်မှာဟာဘလို့ဖြောက်ပါလဲဘိုးတစနဲ့ထိုးလိုက်လို့ရှိရင်ကိုပျောက်သွားဘိုးတော့ကားတွေလုံးနေတာလေကောင်းကောင်းပြောပါအကောင်းပြောတာဒါကငါသူတို့လိုတော့ငါ့ကိုတခါတနာရယ်ပေါ့ကွာဒီစင်နဲ့ကနားနဲ့ငါ့လိုပြတဲ့မျက်လက်ဆရာမဟုတ်ဘလို့ပြတာငါဒီလမ်းစုံလမ်းကွာဒီမြေဝိုင်းနဲ့ပြတဲ့မျက်လက်ဆရာဟောတော်တော်အောက်တန်းကြတဲ့မျက်လက်ဆရာဟာတဘောမျက်လက်ဆရာလောက်စမ်းပါဟောရင်တဘောမျက်လက်ဆရာတဘောမျက်လက်ဆရာလေးသားတော်ဆိုင်လေးသားပဲလေဟာနင်းဟောဒါပေမဲ့အဲ့ဒီလူကငါ့ကိုမလုပ်တော့ပါကွာဘာဖြစ်လို့လဲအမေသုံးလူကမလုပ်ရတော့ဘူးမင်းကလည်းဘာလို့သုံးလူသူများကိုမျက်လက်ပြတဲ့မျက်လက်ဆရာကိုကိုတိုင်းမျက်စိလဲပြီးအိမ်ပဲပြန်တတ်တော့အမေကလက်လိုက်ခေါ်နေရလို့တဲ့အခုမလုပ်ရတော့မျက်လက်ဆရာမျက်စိလေးရတယ်ငါမတခုပြောမယ်နော်အဲ့ဒီလူမျက်လက်ပြရင်နေရာစုံနဲ့ရောက်တယ်အဟုသူရတယ်လည်းရခဲ့တယ်အဲ့ဒီဘူးသွားတယ်မှာခံစားချက်တွေလည်းပါရတယ်လို့ပြောစမ်းအောင်ပြောစမ်းအောင်ပြောစမ်းတော့ငါဒီတိုင်းမပြောချင်ဘူးဘလို့ပြောချင်ငါအမှုပညာသမားဆိုတချင်းလေးနဲ့ပြောချင်တချင်းလေးနဲ့အဲကပြောပြကျွန်တော်ရောက်လေပါရောက်ချောရပြီတန်တန်တန်မပြောသေးကျွန်တော်ပြောလိုက်တော့ညီကျော်ပြီ။ကျွန်တော်ကကြော်ရဲ့ပြာအမှန်တကယ်တော့လူချားမကောင်းပါကျွန်တော်ဝတ်တနာလို့ပေါင်စီတော်ကိုပေးပြီ။ဘာလဲဘာလဲ။ဘုန်းကြီးဆံပိုးဆိုးသေးသည်ကျွန်တော်များရဲ့သူတော်ယူပြီးတမုန်ကြီးကြောင့်လမ်းတော်မထွက်ရဲ့။တန်တန်တဲ့တန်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 တဲ့တန်။ကျွန်တော်တော့ကျွန်တော်နောက်ဘက်မှာဆွပြပါတော့ခင်ဗျာ။ဘုန်းကြီးတော့ဘာလဲ။ဟေး။အော်ရှူးလို့တော့ရော။အေးပါလေ။ဘုန်းကြီး။အေးမရှိဘူးပြောပါလေအကောင်ထားတယ်မှာမင်းအတန်လေးလမ်းမကွာဆန်းစရာဆန်းစရာဆရာဝန်တို့ဆရာမိုးသက်ရှိတော့လာမယ်ဆရာမရှိဘူးလို့ပြောပြပါနော်ဟုတ်ဆိုမရှိဘူးလို့နေပေးပါတယ်ဟာအလုံးဘာဖြစ်လဲလည်းမသိလူကြီးပဲသွားနေကန်းတယ်ဘာဖြစ်တာလဲထမင်းပြောမှငါကသိမှလေဘာဖြစ်တာလဲပြောအခုဘာဖြစ်နေလဲဆိုတော့ငါပြောလဲပြောချင်တယ်ခွာရောပြောလို့လည်းမရဘူးမင်းရတယ်မပြောလို့မရတော့ဘူးဒီပုံရောပြောရတော့မယ်လေဒီကလည်းဟုတ်တာပဲကြောက်ဘာဖြစ်လဲမင်းလည်းသိချင်တယ်မှာပဲသိချင်တာကွာဆရာတို့ပြည့်စုံတို့ဆိုင်းဆရာတို့အကုန်သိချင်တယ်မှာပဲအမသိချင်လို့အကုန်ကြည့်နေတယ်သိချင်မှတော့ပြောမှာကွာပြောကျွန်တော်ဘဝအချင်းချင်းပြောပြမယ်ဗျာအမှန်တကယ်မယုံမရှိနဲ့ခင်ဝင်ဝါမော်ရယ်လေးကကျွန်တော်မရလို့သူအစိတ်တော့မရဲတွင်ကျွန်တော်မနေတာရတယ်ကျွန်တော်ဘဝအချင်းချင်းပြောပြမယ်ဗျာအမှန်တကယ်မယုံမရှိနဲ့ခင်ဝင်ဝါမော်ရယ်လေးကကျွန်တော်မရလို့သူအသိတော့မရဲွယ်ကျွန်တော်မနေတာရတယ်အနက်ကဆူဆိုင်ရီမိုးမြူရှိုက်ခါမှုကတောင်းမှန်နေတယ်သူ့ကိုမခိုက်လို့ကျွန်တော်မတွဲတာကိုကျွန်တော်မရတော့သင်မဲ့ပုံမှာကျွန်တော်သိရင်ချက်တယ်ကြည့်လိုက်ပါလေညတိုင်းမမှန်ဖို့သူစမရယ်မိုးဆက်ကျွန်တော်စိတ်များညစ်တော်လေကျွန်တော်လည်းသူ့လိုပဲနောက်ဘွဲမှာဆက်ဆိုတော့မယ်မင်းဆိုရင်ပြောဆိုပြောဆိုလေဘာမှလိုက်ပြီးမေးရအားနာဘယ်လိုကောင်းလဲမင်းပြောဆိုပါလားဆိုရင်လေဆိုရင်မင်းကတော့မနိုင်နဲ့အားမလဲတော့ပြေပေါ်ပြေပေါ်ကြိုက်ထားပါကွာဒီဘွဲမှာငါးပိုက်ပါမလားမိကန်ကောင်းလေငါးပိုက်ပါလို့ငါပါလို့ငါးပိုက်ပါမင်းတွေ့ပြီအာမကြိုက်ပါဘူးငါတို့ငါမှာပြေငါးပိုက်ရအခုခေတ် online အဆောင်ပြင်းနေพอใจเนี่ยตําบาได้ตัดที่ชื่อไม่กินบีเนี่ยจ้วยกระเบนเอาตีได้มั้ยตีได้ยောက်ฮู้ดิเอ้ไอ้จ้วยกระเบนตองงาบาอีอ่ะสั่นเล้ดิไอ้ดิขึ้นมาตะดิ้งม้วยไอ้เป็ดชื่อดิงาบาดิขึ้นมาชื่อ
မရှိဘူးအမှန်လေးပြောနေတာစံလေးတွေကိုတိတ်ပြန်လို့ဘူးနော်နှစ်အိတ်ချက်ထမ်းပြီးဇွဲကပင်တောင်ကြီးကနေတောင်ပေါ်တောင်ပေါ်ကနေတောင်ကြီးတနေ့ကိုအသွားပြန်36ခေါက်ဘာတော့လေ့ကျင့်တာလဲရှင်လေ့ကျင့်တာမရှိသေးဘူးဟုတ်တယ်ရုံအောင်တော့ပြောရုံအောင်ပြောအေးတော့မယုံမရှိနဲ့အမှန်လေးပြောနေတာဒါတော့မှအသက်က98နှစ်ဗျာဟာဒုက္ခရုံအောင်တော့ပြောရင်လည်းပြောနော်မင်းဟာလေပြောမင်းမှအမှန်လေးပြောတနေ့မှ9ပိုင်းရဲ့စံလေးတွေနေ့ကိုထမ်းပြီးတော့ဇွဲကပင်တောင်ပေါ်ကနေတောင်ကြီးကိုပြန်ဆင်းလာတဲ့ချိန်တောင်နေတော့မှစင်6ခေါက်ခဏတစ်ဖက်ကိုသူတော့တွေ့တယ်စင်တော်ရင်းမဟုတ်လားအာမဟုတ်ဘူးစင်6ခေါက်ခဏတစ်ဖက်ကိုပဲတွေ့တယ်ကျန်တဲ့တစ်ဖက်နဲ့လူတယောက်ဘယ်ရောက်လို့ရောက်နေမှမသိဘူးဒီချိန်လေးကိုကြည်ချင်းအဖြစ်ဒီလူတော့ဘာရောက်နေပြီဆိုတော့9ပါရဲ့တိအဲ့နဲ့စံလေးတွေနေ့ကိုဘုံနဲ့ပြေးချလိုက်တော့ဘေးပဲရကက်ကက်ကြည့်လိုက်တဲ့အချိန်ခြင်နဲ့6ခေါက်ဖတ်လာဟောဖျားရှိရခြင်သေးပြီအယုတ်တင်းနေအိုင်လုံးတာလေမင်းဒီစကားပါရတဲ့ခြင်သေးတွေမြင်ဘူးလားမြင်ဘူးတဲ့အဲ့လိုဒီစကားပါရတဲ့ခြင်သေးမျိုးအကောင်ကြီးကြီးမွေးဆုပ်ဝိုက်တယ်ကြောက်ရည်တယ်အာအဲ့လိုခြင်သေး6ခေါက်ဖတ်လာတယ်အဲ့ချိန်မှာခြင်သေး6ခေါက်နဲ့9ပါနဲ့ထိတ်တန့်ရင်စမ်းပြီးတတ်တာချင်းလေးချောက်ကောင်အောက်ကငါပါကြီးအပေါ်ကချင်းလေးချောက်ကောင်အောက်ကပြမယုံရှိနဲ့မယုံဘူးညားပါလားမင်းညားများတာမင်းမယုံဘူးကွာငါမေ့နေတာချင်းတည်းဟောဟုတ်တယ်လေးကောင်များချင်းတည်းလေးကောင်ချင်းလေးလေးကောင်ကငါပါကြီးနဲ့တက်တာချင်းလေးလေးကောင်အောက်ကငါပါကြီးအပေါ်ကလေးကောင်လည်းမယုံဘူးတောင်းကမယုံဘူးကွာတောင်းကောင်လေနှကောင်ကမယုံဘူးတကောင်လည်းမယုံဘူးတကောင်တော့ထားလိုက်ကွာဘူးစက်ကွာမင်းကပါမရလေမင်းမေးပါကြုံမေးလာပြောဟုတ်တယ်လေဖေတော့တခုပြောလိုက်မယ်မယုံမရှိနဲ့စွမ်းချစ်အမှုပညာလောကကိုမြောက်ခင်တော့အရင်တော့ဆိုင်သားရမလူမိုက်ဟာမင်းရောက်နေဆိုင်သားရမလူမိုက်ဖေတော့ဆိုင်သားရမနတ်ကြော်လို့ပြောလူသားကောင်းကြောင်တော့မကြမ်းရောက်ဟာလေလူမိုက်ဆိုတော့ရုံနဲ့မဆိုင်အလုံးနဲ့မဆိုင်လူမိုက်တယောက်ရေချင်းနေရတောင်းရမယ်ကိုင်းရမယ်ကွာတတ်မဲ့ဖေတော့ရမ်းမယ်ခွဲမယ်တို့ကပဲကြီးကြီးရဲ့မင်းကရောင်ပြောမင်းကပြောပြမင်းတော့ဆိုင်လာမှမကြလားဆွန်းဆွန်းဆိုလေအဲ့ကောနှစ်ပါးကောင်းတယ်ဒီလိုလေးကတာပါသေးတယ်လေမနောက်နဲ့မင်းကတော့နောက်အေးဆေးနေတော့ငါတကယ်စိတ်ထိုးနေတယ်အေးဟာမင်းရောင်ပြောနေကောမယုံလို့မယုံဘူးကွာတကယ်မယုံပါတော့တယ်ဘာဖြစ်လဲနားရပါခင်ဗျသူများတော့မစားမနာနဲ့မင်းသားလို့နားလို့နားတယ်ဩခက်တာမင်းအားလူမဆိုတော့မယုံမယုံရောကြိုက်တန်းရောယူနာလားကြိုက်ဆန်းရမင်းကကြိုက်ပြေမောင်းနေနော်ဟဲ့ကောမင်းသွားစီရဲအာကောင်းနေနော်ကောင်းနေကိုက်စားမင်းပါအကြိုက်ကကိုက်စားမင်းအမလေးဟောဟဲ့ရာရောင်းလိုက်တော့ကောဘုရားမင်းကြိုက်တာလေကွာလိုက်လာလာခြင်သက်တော်လို့မနာပါလားဟမ်မင်းရုံလာကလူမဲဆိုလားဟောရုံဝဲကိုကျွန်တော်ရုံဝဲရောင်းလိုက်ရာဒီကလာတယ်ဟုတ်လေนี่มันจ่อตะโจเลยไม่พอป่ะโหจะตะตะแกยงมาเลยฮะตะกูลุงไม้ก็ยงมาเลยครับไหนตามาไม่ตีบาดิเอาซูลินโนคลีนซินโนตีล่ะเออแล้วลุงไม้ดินี่อ่ะไล่จ่อเด้อเปลี่ยนมั้ยเด้ออ่ะแกเปลี่ยนมาแล้วงาตะเป้ดิฮะอะล่ะงาค้านเลยอ่ะกูตะเป้ดิโอ้ดีแล้วโอเคจ่อก็ลุงโนงาชิมมาแล้วครับโอ้จ่อมาแล้วก็ลุงไม้ซื่อจ่อมาอีกคนเราจ่อยงมาพี่ตะแกยงมาดิเมียน่ะไม่ยงแล้วบ่เหี่ยวตัวว่าจะจ่อโอเคก็ฮะบาลุงโนเลยตรงอ่ะโอ้ชัยซันตรงเนี่ยไม่ย้ายเยอะอูยอมดิชันน่ะก็จ้องมาเลยล่ะจ้องตะแกยงมาเลยเต็นน่ะแม่ก็จ้องมาเลยล่ะผิดน่ะวะแม่ก็โทษแล้ววะเหรอล่ะเออจ้องญามาหมอบุเนี่ยโทษแล้วเปล่าเลยแม่ล่ะโทษจ้องกันแล้วกันแล้วอ่ะบะเป็ดโทษดิเนี่ยควยก็จาดิก็เป่งลงเลยถ้าล่ะบะเป็ดล่ะดิจ้องมอลูฮะมอลูมอลูเนี่ยก็ได้นะมาตีมาเลยပါလို့ဘယ်လိုမသိဘူးတော့ကြောက်အဲ့တော့တော့ပါလေအဲ့ကောင်တော့ရင်အားပြည့်တယ်မင်းကောင်ပြန်ထိုးရအောင်ငါတိုက်ရတာမင်းကိုဟုတ်ကဲ့တော့မင်းတိပါလေလိုင်းဆိုင်ရမှာဟိုကလည်းဖေးဆိုင်ထဲမှာစိုးနဲ့ခရင်နဲ့ဟိုတိပါလေတိပြောဟဲ့တမီးတော်လည်းစားတာလေဘာလို့မှခေါ်မကြွေးလိုက်တော့တော့မနှောင်းနဲ့မနှောင်းနဲ့ဟဲ့အောင်သူများတွေတော့အုံနဲ့အင်းနဲ့မိုက်တာမဟုတ်ဘူးတပွေနဲ့မိုက်တဲ့ဂျုံမိုက်တဲ့ကောင်စွမ်းချစ်တိပါလေဗျာမင်းသိတယ်နော်ဟုတ်တိပါလေမင်းပြောတာမဟုတ်ရအောင်ရှင်းပေးတာလာလာကျွန်တော်ဘာကျွန်တော်ကြီးရိုက်ညံ့နေတာကျွန်တော်ဘာမှမဖြစ်ဘဲနဲ့ရေလေးမှန်တော့မှမေ့လဲရလားသိချင်းဆိုရဲ့ဒီက
ကိုစွမ်းကြီးခင်ဗျာဆရာသမားများပေးထားသောမယုံမရှိတဲ့ဆိုသောခေါင်းစဉ်အောက်ကရဲတရားမောတရားပြောရှင်မွေရများကိုရက်တံမျိုးစုံခံစားရပါစေခြင်းအကျိုးငါဟင်းလေးကိုကြိုပြီးတိုက်ပြလို့တော့ပြီးပါပြီခင်ဗျာပြီးပါပြီခင်ဗျာအချိုးရှိရင်အချင်းရှိမယ်အပူရှိရင်အေးရှိမယ်အမှန်ရှိရင်အမားလည်းရှိတတ်ပါတယ်ခင်ဗျာမှန်လိုက်တာကိုစွမ်းကြီးဒါကြောင့်မိုးဆက်စွမ်းချင်းကြီးကိုနှစ်ယောက်ဤစကားနှစ်တန်ပေ
ကလေးတွေရှင်ပြိုင်မှုကတော့ပြီးဆုံးသွားပြီဗျဟုတ်ကဲ့ခင်ဗျာနော်သူတို့လည်းတော်တော်လေးလေးမြဲမြဲဆန်ဆန်လေးဗျမှန်တယ်ဗျမှန်တယ်ဗျဒီတစ်ပတ်ထူးကြတာအတွက်တည်းဆုံးကလူငယ်လေးတွေဖြစ်နေအားလုံးလူငယ်ဟိုဘက်လည်းလူငယ်ဒီဘက်လည်းလူငယ်လေးတွေဟုတ်တယ်ဟုတ်ကဲ့လူငယ်တွေဆိုတော့စိတ်ကအမြဲနဲ့ရှင်လဲတက်ကြွတက်ကြွနေပေါ့ဗျမှန်တယ်မှန်တယ်ဗျတက်ကြွကြွနေရှင်ပြိုင်သွားတာလည်းပေးသက်တယ်လည်းပျော်ရွှင်လေးမထင်ပါနဲ့ဟုတ်ကဲ့နော်နှိမ့်ချိုက်လေးမထင်ပါနဲ့ခင်ဗျမှန်ပါကျွန်တော်တို့ဒီဘက်စီစဉ်ကိုကူညီပံ့ပိုးပေးတာကတော့နိုင်ငံတကာအသိမှတ်ပြု ISO လက်မှတ်ရကေတီဘန်တိုင်းရင်းစေဝါထုတ်လို့ရရဖြစ်ပါတယ်ခင်ဗျာကေတီဘန်မြတ်ဒုက္ခအစီကြစေဟုတ်ကဲ့ဒီစီရဆိုလို့ရှိရင်ခန္ဓာကိုယ်မှာအစီပိုးတွေများလွန်းလို့လေးလံထိုင်းမိုင်းနေသူများနောက်ပြီးတော့ဘိုက်ဘူးခါတုတ်စိတ်ရှုပ်နေကြသူတွေအတွက်ဟုတ်ကဲ့ခန္ဓာကိုယ်ကြစ်လစ်သွဲလေးကလှပပြီးတော့စူဖြိုးနေတဲ့ကိုယ်ခန္ဓာကိုယ်တလားအတွင်းမှာတိသာစွာကြစ်လစ်ပေါ်ပါတွက်လစ်စီပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာမြတ်ဒုက္ခအစီကြစေကိုလည်း300လွယ်ကူစရံအတွက်အနံ့ဟရသာကင်းတဲ့စေတော်ပုံကံမျိုးလေးထုတ်ထားပါတယ်လို့မှန်တယ်ဗျာเนาะကျွန်တော်ကေတီဘန်ဝမ်ပြော့အကျောပြည်စီရလဲအဲနေ့စဉ်ဝမ်ချုပ်၍စိတ်ညစ်နေရသူများဝမ်မှန်တော့လဲအပူအပုပ်ကင်းပြီးဝမ်တန့်စင်လိုသူများအတွက်စီဝမ်လေးမှန်အကျောပြည်ရန်အတွက်ကေတီဘန်ဝမ်ပြော့အကျောပြည်စီကိုစိတ်ချယုံကြည်စွာသုံးစွဲကြပါစို့လားခင်ဗျာတက်ရှိကျမ်းမှာယောဂါကင်းမှုကေတီဘန်စေသွန်းကောင်းများကိုသုံးကြပါစို့ကဲကျွန်တော်ရှိရအမှတ်စင်းလေးရောက်လာပြီကျွန်တော်ရှိရောက်လာတာကတော့လူလနဲ့သားလေးအတွဲရမတ်88မှတ်ဖြစ်ပါတယ်ခင်ဗျာ88ဆိုတာလည်းမနှဲဘူးဗျဟုတ်တယ်ဗျကျွန်တော်ရှိရောက်လာတာကတော့မိုးထက်နဲ့စွန့်ချစ်ပါတို့ကလည်း88ပြိုင်မယ်ဆိုပြီးတော့ရမတ်က98ဖြစ်ပါတယ်ခင်ဗျာအခုကစီစဉ်လေးကတော့ဟုတ်ကဲ့အောက်မှာကဲတော့မှတ်ပေးနေကြတဲ့ကဲတော့ဖြတ်နေကြတဲ့ဒိုင်လူကြီးမင်းများရဲ့ဝေဘန်းအကြံပေးကလေးတွေကိုပညာပေးတဲ့အစီအစဉ်လေးဖြစ်ပါတယ်ပါပါနော်အဲပရမအုပ်ဆုံးအဲဥမတေကလေးတွေအတွက်ဝေဘန်းအကြံပေးလေးပြောပြပေးပါဦးခင်ဗျာဒီနေ့ပြိုင်ပွဲလေးကလူငယ်တွေအချင်းချင်းဆိုတော့ကြည့်လို့လည်းကောင်းတယ်လူရှင်တော်မှန်လို့ရှိရင်လူရှင်တော်စတားနဲ့ကင်းလို့မရဘူးလို့ကျွန်တော်တို့ကဒီတိုင်းပဲသိထားပါတယ်အဲကြောင့်ကျွန်တော်တို့တွေလည်းပဲဒီလူရှင်တော်စတားတက်လာတဲ့အတွက်အခုထမင်းစားလက်မှတ်ကလေးတွေကျွန်တော်တို့ရတယ်ပေါ့အဲ့တော့ကျွန်တော်တို့ထမင်းစားလက်မှတ်ရတယ်လို့ကျွန်တော်တူတွေသားတွေတပည့်တွေအကုန်လုံးကျွန်တော်တို့ထက်ကြီးသောလက်မှတ်ကြီးတွေရကြပါစေအဲဒီနေ့ညရှင်ပြိုင်သွားတဲ့အထဲမှာတော့အားလုံးကြိုးစားကြပါတယ်ဒီတိုင်းပဲဆက်ကြိုးစားရအောင်မြင်တဲ့လူရှင်တော်ကြီးတွေဖြစ်လာမှာပါလို့ကျွန်တော်ဒီလိုပဲပြောချင်ပါတယ်ခင်ဗျာကဲအလေးကဥပ္ပောဦးကလေးတွေအတွက်ပညာပေးစကားလေးဆုံးမပေးစကားလေးပြောပါအောင်ခင်ဗျာစနေနေ့ညတိုင်းတွေ့ကျင်တာတော့ဒီလူရှင်တော်စတားပါပဲဒါကျွန်တော်တို့ဘဝဒါကျွန်တော်တို့အိမ်မက်ပဲဒီကလေးလည်းချီးကျူးပါလေဖအေးတွေဆရာတွေရှေ့မှာရှိရင်ပြည့်ရတာအန်းတယ်လေအဲ့တော့နှစ်တွဲသလုံးကသားလေးတွေအရန်ကောင်းပါလေရှုံချင်းနိုင်ချင်းရင်ထဲမှာမထားပါနဲ့သားတို့တနေ့ကျရင်ဒီပန်းနိုင်ရသားတို့လက်ထဲကိုရောက်ပါပဲအဲ့တော့ဘာဖြစ်တယ်လို့ဆိုတော့သားမိုးဆက်မင်းရဲ့ဖေမိုးတင်ရဲ့တွေးတဲ့ဆက်ကြောင့်ဟလားမိုးဆက်ဆိုဖြစ်လာပြီသူ့ရဲ့ပညာတွေယူပါမျက်နာတွေယူပါဒီဘက်ကသားလေးဆိုတဲ့တက္ကသိုလ်ကျောင်းသားတွေလိုက်လိုက်လဲလဲနဲ့ဦးလေးတို့ကကြိုးစားပါတယ်ငါသားတွေဒီတဲ့မကအောင်မြင်ပါစေလို့လေးပေါ့ဦးဆုတောင်းပါလေဗျနော်ဟုတ်ကဲ့ဟုတ်ဦးမဟုတ်ကဲ့ပါကလေးတွေနဲလေးစုံမစကားလေးပြောပါသားတို့လည်းပြိုင်တာပဲဦးတို့လည်းအောက်မှာဒိုင်၃ယောက်ပြိုင်နေတာဟုတ်လားမျက်နှာအလှပြိုင်နေကြတာဒီမဲ့သားလေးလူလာနဲ့သားလေးနဲ့အရန်ကောင်းပါလေသားတို့မျက်နှာပွင့်ရှိပါတယ်လူရှင်တော်ဖြစ်တဲ့ပါရမီလည်းရှိပါတယ်သို့တော်လည်းပြက်လုံးပြက်တဲ့နေရာမှာလူရှင်တော်ရဲ့ဒီသတိအထားသူလေးတွေအရန်သွတ်နေအဲ့ဒါလေးတွေနဲ့ပြင်ဖို့ပါပဲเนาะပြီးတော့ဒီဘက်မိုးဆက်နဲ့စွန့်ချစ်အရန်တော်ပါလေစွန့်ချစ်အဲမိုးဆက်ကတော့သားတော်ကျူးသားအောင်ပဲဗျသားအဖေနဲ့တူတာတစ်ခုပဲရှိတယ်ရိုက်တာရိုက်တာတော့ရိုက်တာတူတယ်ဥကခံစားရတာဟုတ်ဟဲ့လုံးတော့ပါလေဆိုဥကဆောင်နဲ့ဟဲ့တို့လည်းအဖို့ပါတယ်သားလည်းအဲ့လိုပဲရိုက်ကြမ်းတယ်အဲ့တော့စွန့်ချစ်အရန်တော်ပါလေအဲဘာလို့ဆိုပြေးတောက်ကိုဖန်းစားတဲ့နေရာမှာအမှုပညာသမားတယောက်ထမ်းမှန်ပါတယ်အဒီရပိုပြီးကြိုးစားကြပါလို့ပြောချင်ပါတယ်ပြီးတော့ဒီစတားဆိုတာကအဲသားတို့လဲနေလေအောင်မြင်းလောင်းမကြံပေါ့ရွက်ပုံးစည်းလူရှင်တော်တွေအားလုံးမြေတော်မြောက်ပေးတဲ့နေရာ
ဒီကိုရောက်လာတဲ့လူရှင်တော်တိုင်းစူးစမ်းကြပါနိုင်ငံသိတဲ့အမှုပညာရှင်များဖြစ်ကြပါသည်ဆုတောင်းပေးပါတယ်ဟုတ်ပါတယ်ပြည့်ရစီပါရဲ့ကလေးတွေဟုတ်ကဲ့ပါကဲကျွန်တော်တို့ဒီခါကျတော့စုပေးမယ်အစီအစဉ်စုပေးဖို့အစီအစဉ်အဲ့အတွက်ကျွန်တော်တို့ကေဒီပန်းစေဝါထုတ်လို့ရေးမှတာဝန်ရှိလူကြီးမင်းကလေးတွေကိုစုချပေးဖို့လေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာမတရားလက်ဆောင်ပစ္စည်းများပေးရချင်းမိတဲ့ကေတီဘန်တိုင်းရင်းစေဝါထုတ်လို့ရေးကုမ္ပဏီကိုအထူးပဲကျေးဇူးတင်ရှိရင်ဒီတစ်ပတ်ဒီညနဲ့နားပြစီလားခင်ဗျာဟာတာပညာစွမ်းအင်းများတို့တဲ့မြမဟာတာပညာစွမ်းအင်းများတို့တဲ့မြမအသက်ရှင်ချမ်းသာတဲ့များဟိုရဒီလက်ချက်များနဲ့လူရှင်တော်စားမပြတ်ဒီနေပါများဝါဟာဟာ SDA Star ဝါဟာဟာဒူရှင်ပြောဒူရှင်